ตัวละเลยจ้ะอ๋อเลยใครอ่ะนำมะกั่วได้ยีวนแล้ววะนำมะกั่วได้ยีวนแล้ววะเว้ยจ้ะซิงเลยด้วยนะใช่แล้วเข้าไปเลยเข้าละกูเปลี่ยนชื่อไล่มาวะวะละอืมเดี๋ยวอ๋อเสียแล้วมาดิจี้ไปใช่อืมไล่จอกตัวเนเนวะวะไล่จอกเนวะกูมากูมาพุ่งมาจี้ ยาวีรามดีคุณอาตรงอ่ะเนเน่ไม่จีลุไล่ฉะไล่ตาคุณมาเปลี่ยนตัดละยาฉีดตัวพี่เจ้าหนูนี่มีบาเนี่ยเจ้าหนูท้ายอ๋อมิงลาวาชิปิสันนาภิโยมิงลาวา เนี่ยนะเนาะเก็บไว้กูจะตัวเดียวอ่ะแล้วชอบเลยหรือเปล่าชอบ มิงลาวาดีมาวาจีด้วยมิงลาวาฮัลโหล hello hello เก้อาบีจียะ แล้วเทยอกลาบีสรุปว่าเราอาร์พีจีโบฉีไปอ่ะมั้ยดีอาร์พีจีเลี้ยอ่ะเราตะเกยโอซีตะตาซวนเนี่ยยาชิเกะกันกองเนี่ยอาร์พีจีเลี้ยบ่เปียกันกองเนี่ยอาร์พีจีเลี้ยโอเราไม่บ่าเลยอ่ะเราปะเนยะนี่อจุ้ย ခုတော့ဒီမြန်မာငွေဈေးကျတာနဲ့ဘက်ငွေဈေးတက်တာဘက်ငွေဈေးတက်တာမဟုတ်ဘူးဘက်ငွေကတော့ဈေးမတက်ဘူးမြန်မာဈေးကျသွားလို့သူကတက်သွားတာပေါ့နော်အဲ့ဒါကြတော့ဒီကအဲ့ဒါကြောင့်မို့ကျွန်တော်မိပါတွေကဒီမှာလာကုန်ရက်နဲ့တိုက်တော့ကျွန်တော်မပြောချင်လဲပြောအောင်မယ်စကားပေါ့ဗျာအဲ့ဒါဆိုတော့ပေါင်ဝင်ပေးပါအောင်မယ်ကျွန်တော်ပြောရတော့မှာပေါ့အဲ့ဒါဆိုကျွန်တော်တို့ရဲ့စုပေါင်းစွမ်းအားဘယ
စပြီးတော့ပါဝင်နိုင်ပြီပေါ့ကြည်တော်ချင်းဟမ်ကြည်တော်ချင်းစဟုတ်လားကြည်တာအဲစပြီးတော့ပါဝင်နိုင်ပြီပေါ့ RPG ဘိုးပေါ့ RPG ရပြီ RPG ရပြီဆိုတော့ကျွန်တော်တို့စူညံတန်နေပို့လှုပ်လို့ရပြီပေါ့ဗျာပါဝင်တဲ့သူတွေတွေ့အောင်လို့ share ပေးပါဦးပါဝင်နေတဲ့ခုမှတွေ့ဦးတယ်ငါပြောဦးတယ်ပါဝင်တဲ့သူတွေတွေ့အောင် share ပေးပါများများ share ပေးခြင်းဖြစ်ကူညီပါဦးပါဝင်နိုင်တဲ့သူတွေကအခုကျွန်တော်ပြပမယ်ဗျာရှင်းရင်းပြောရင်ဒီတရားကို1000 2000အဲ့လောက်ပမာဏလာထည့်မယ်ဆိုရင်ကျွန်တော်တို့9ရက်တော့မဆောင်ပါဘူး1ရက်အတော်တွင်းနဲ့တော့ဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့မိဘပြည်သူတွေကလည်းတခြားသောအလုပ်အလုပ်တွေအများကြီးရှိနေတဲ့အပေါ်မှာတခြားသောအဖွဲ့တွေကလည်းထောက်ပံ့ကြီးကောက်ခံနေတဲ့အပေါ်မှာဒီလကိုရင်တော့လသာတော့ကြံပါတော့မလားမသိဘူးပေါ့မိဘပြည်သူတွေထောက်ပံ့ရတာများတယ်ပေါ့အဲ့တော့ဟိုနိုင်တဲ့သူကပါဝင်ပေးဖို့ပေါ့နော်မနိုင်တဲ့သူလည်း share ပေးပါအောင်နိုင်တဲ့သူတွေတွေ့အောင်လို့ပေါ့နော်ဒီဟာလေးကကျွန်တော်9ရက်နေနောက်ဆုံးထားပြီးတော့ကျွန်တော်အကျွေးဆက်ကမယ်ဘတ်တသိန်း4000တသိန်း5000လောက်ကျွန်တော်အကျွေးဆက်ရမယ်အဲတသိန်း5000ပဲဗျာဘတ်တသိန်း5000ပဲဘတ်တသိန်း5000ဆိုရင်ကျွန်တော်အကျွေးအကုန်ချပြီဗျာအကုန်တော့မဟုတ်ဘူးအကျွေးအကုန်ဆိုရင်တော့ကျွန်တော်3သိန်း9000ဘတ်5000လောက်အကျွေးရှိတယ်မြန်မာငွေဆိုသိန်း5000လောက်ရှိတယ်ဒါပေမဲ့အဲ့ဟိုဘတ်3သိန်းခွဲလောက်ကကျွန်တော်နည်းနည်းပြောထားရင်ရသေးတဲ့အနေအထားမှာရှိတယ်ဗောဗျာအဲဒီကောင်လေးကတော့9ရက်နေကျွန်တော်နောက်ဆုံးထားပြီးတော့ခြေပေးရမယ့်အရာလေးဖြစ်တယ်ဗောအဲ့တော့ဒီကောင်လေးကိုကျွန်တော်လိုချင်တယ်မိဘပြည်သူလည်းကျွန်တော်ဝယ်ပေးနိုင်မယ်လို့ထင်တယ်ပေါ့နော်အရင်တော့ကကျွန်တော် RPG ဘိုးတွေကောက်ခံခဲ့ဘူးတယ်အဲဒါတရားတွေကဖျောက်သွားပြီလဲဆိုရင်ကျွန်တော်ရဲဘော်တွေကင်ထားတဲ့လက်နက်တွေကိုလာကြည့်ရင်
ဘယ်ရောက်သွားပြီလဲဆိုတော့အဖြေရဲ့စကားကတော့ထွက်လာမှာပဲပေါ့နော်ကျွန်တော်ပြည်သူလူထုပတ်စံကိုဟိုအခါမှအလွယ်သုံးစားမလုပ်ခဲ့ဘူးပေါ့ဒါအမှန်တရားထထောင်ပို့တယ်တစ္ဆာတရားပေါ့ဗျာဆိုတော့ကျွန်တော် RPG လေးရပြီဒီဟာဝယ်ဖို့အတွက်ကိုကျွန်တော်တို့နေရာပေါင်းမြောက်များစွာလိုက်ရှာတာတော့ရောင်းပေးမဲ့သူမရှိဘူးရောင်းခဲ့ရင်လည်းရောင်းခဲ့ရင်လည်းဘတ်အနည်းဆုံး2,800 2,400ဒီလောက်နဲ့လူတွေကရောင်းကြတာပေါ့အခုကအဲ့လောက်မရှိတဲ့ဈေးနှုန်းနဲ့ကျွန်တော်ရရှိခဲ့တာဒါကျွန်တော်ငွေချင်းရဲ့အကူအညီဖိမမှုကြောင့်ကျွန်တော်ရရှိခဲ့တာပေါ့နော်အဲသူကယုံကြည်မှုနဲ့လည်းကျွန်တော်ကိုထည့်ပေးလိုက်တယ်အဲပတ်စံဘယ်နှရက်ဘယ်နှရက်အတွင်းရှာပေါ့ရှာပြီးရင်တော့သူ့ကိုပြန်ပေးပါဆိုပြီးဒါယုံကြည်မှုနဲ့ရောက်လာလဲဟာလေးပေါ့နော်အဲ့ဒါဆိုတော့ကျွန်တော်ယုံကြည်မှုမပြတ်ယွင်းချင်ဘူးပေါ့ဗျာပြီးရင်ဒါလေးလည်းရတော့ရောက်ခဲလေးအဆုံးရှုံးမခံနိုင်ဘူးပေါ့ဗျာအဲ့တော့ဒီဟာလေးအတွက်ပါဝင်ပေးဖို့ကျွန်တော်မျှော်လင့်နေကားနေပါရမ်းလာတဲ့ကောင်လေးကောင်ဝင်ရမ်းထမ်းဆောင်မဲ့ကောင်လေးဒီကောင်လေးဆိုလို့ရှိရင်ဒီကောင်လေးရှိရင်ကျွန်တော်တို့စကန်တက်ရတာဒါအဆင်ပြေတယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်ကကျတော့ပြစ်တာနဲ့ပောက်ကွဲသံပောက်ကွဲပောက်ရမ်းပောက်ပြီဆိုတာနဲ့အဖူးလဲရောက်ပြီမြန်တယ်ဗောရမ်းပောက်ပြီဆိုတာနဲ့အဖူးလဲရောက်ပြီသူများတွေဘန်ကာတွေကနေကိုယ်ဆက်လက်နဲ့ခံပြစ်တာမျိုးဘာမျိုးဆိုလို့ရှိရင်ဒါ RPG နဲ့ဖြည့်ရှင်းရတာလွယ်တာဗောနောက်မဆိုကျွန်တော်တို့သူများဘန်ကာတွေကနေဆက်လက်နဲ့ခံပြစ်တာမျိုးဘာမျိုးဆိုကျွန်တော်တို့40ကလည်းဟို RPG လိုချိန်ပြစ်လို့လည်းမရဘူးလေ60ကလည်းအဲ့လောက်ထိစကေးကြောင်ပြစ်နိုင်တာလည်းမဟုတ်ဘူးဆိုတော့ဒီ40တို့60တို့ကတော့ဒါရန်သူကိုအဝေးကနေပဲပြစ်မှတ်ကိုမှန်းပြီးတော့ပြစ်ကြတာပေါ့ဒီကောင်လေးတွေကြောတော့ဒါပြစ်မှတ်ကိုလွယ်လွယ်ကူကူချိန်မှတ်တိရောက်ထိရောက်တာပေါ့ဗျာပြီးရင်လည်းပောက်ကွဲအားလည်းပြင်းထန်တာပေါ့အဲ့တော့ဆိုတော့ကျွန်တော်တို့စကန်တက်ရတာအရင်ထက်ပိုလွယ်သွားမှာပေါ့ဗျာအဲ့ဒါလိုအပ်ချက်တကယ်လို့လိုအပ်ချက်ရှိတဲ့ကောင်လေးပေါ့ဒါတော်တော်လေးကိုအဖွဲတိုင်းအဖွဲတိုင်းအရင်မမောနေတဲ့ကောင်လေးပေါ့အာဆိုတော့ဒီမမောတဲ့အရာလေးကိုကျွန်တော်လည်းမမောတယ်ဗျာဘလောက်ပေးရလဲဘလောက်ပေးရလဲဆိုဒီကောင်လေးကိုကျွန်တော်ကဘတ်2သိန်းနီးပါးလောက်ပဲပေးထားရတယ်ဗျဘတ်2သိန်းနီးပါးလောက်ပဲပေးထားရတယ်3သိန်းအားလုံးပေါင်းဆိုရင်တော့ကျွန်တော်ဘလောက်ကျသွားမလဲဆို3သိန်း4000ပဲ3သိန်း6000လောက်ပဲဟမ်ကျန်တဲ့တိစောက်ဝင်ပြီးလိုက်ပြီဟမ်အလ50လောက်မှတက်မယ်ဗျာလေအားရတကယ်ချတော့မလားတဲ့ပြကြတယ်နော်အဘီဂျီကအဘီဂျီလက်နဲ့ပဲဖြစ်မလဲလက်ငါးသက်လောက်မှတက်မယ်အော်ဟုတ်ပဲကျန်တဲ့40ကိုလည်းဝယ်ပေးလိုက်လိမ့်မယ်ဟုတ်တယ်ကျွန်တော်မဖတ်ပြဘူးဖြစ်သွားတယ်တေယောအဘီဂျီတဲ့ကောင်းရဲ့လားကောင်းလားမကောင်းလားတော့မသိဘူးဗျာပြကြည့်မှာပဲသိမှာပေါ့ကိုယ်သေးရေလူလိုက်တယ်ဂျေရဲ့အဖွဲထင်ပြီးတော့လူလိုက်တယ် CB ကမောင်လေးပြောတယ်သူတို့အဖွဲကမဟုတ်ဘူးတဲ့အာဟုတ်တယ်ကျွန်တော်တို့ကပြေးမှာပဲလူခံတာဗျအကောင့်ကနေဆိုကျွန်တော်အကောင့်ကနေတော့မှဟိုလာပေးတဲ့အမတွေနဲ့ပဲကျွန်တော်ပြောတယ်ပြီးရင်လည်းကျွန်တော်နဲ့ရင်းနှီးဆုံးသူတွေလောက်ပဲကျွန်တော်ဘလောက်လိုတယ်ပါဝင်ပေးပါအောင်အဲ့လိုမျိုးလိုက်ပြောတယ်ကိုမသိတဲ့သူကဟိုကိုနဲ့မသိတဲ့သူကိုနဲ့မရင်းနှီးတဲ့သူကိုကျွန်တော်လည်းကိုတိုင်နဲ့တစ်ခါမှသွားမတောင်းဘူးသလိုကျွန်တော်ညီကိုမောင်နှမပေါ့ကျွန်တော်တို့ justice ဆိုကြမှာတောင်းဝန်ထမ်းဆောင်နေတဲ့ရဲဘော်ရောက်ချင်းစီတိုင်းကလည်းတောင်းခွင့်လည်းမရှိဘူးတောင်းလည်းတောင်းကြမှာမဟုတ်ဘူးပေါ့တောင်းရင်လည်းကျွန်တော်တို့အေးအေးယူမှာပေါ့ဟုတ်တယ်ဒါလေးကပုံစံကတော့ RPG fight ပုံစံလေးပဲပေါ့နော်ဒါပေမဲ့ RPG 7အဖူးနဲ့ဒါပြစ်ခတ်လို့ရတဲ့ဟာလေးဒါဟိုစမ်းသပ်ပြစ်ခတ်ပြီးသားအောင်မြင်ပြီးသားအရာလေးပေါ့ဒါ original လို့ရမယ်ဒီတကယ် USA တို့ Russia made တို့ဘာလို့ဆိုရင်တော့ဘတ်3သိန်းအခုဘတ်3သိန်း8000မြန်မာငွေ3,400လောက်ထိပေါက်နေတယ်3သိန်း8000 3သိန်း9000အစ်စ်ပေါ့နော်3သိန်း8000 3သိန်း9000လောက်ထိပေါက်နေတယ်ပေါ့အဲဒါကတော့ကျွန်တော်တို့ကတော့အဲ့လိုမျိုး Ukraine တို့ Russia တို့ USA တို့အဲ့လိုမျိုး original made ကြတော့ဟာပြည်သူလူထုအားနဲ့ဝယ်နိုင်ဖို့ဆိုတော့ခက်ခဲတာပေါ့ဘာဖြစ်လို့လဲဆိုတော့ဘတ်3,800လောက်ပေါင်နေတော့3,400နီးပါးလောက်ရှိတယ်အခုဘတ်ဈေးနဲ့ဆိုရင်အဲ့ဒါဆိုတော့ကျွန်တော်တို့ကတင့်တော်လဲဟာလေးကိုကျွန်တော်တို့ဝယ်ရတာပေါ့ဗျာဒါပြစ်လို့ရပါတယ်ပြစ်လို့လည်းအဆင်ပြေပါတယ်ကောင်းလဲကောင်းပါရဲဖို့ပဲပေါ့ဗျာရဲဖို့ပဲကျွန်တော်တို့ရဲလို့ကျွန်တော်တို့ပြစ်တာဗျာရှင်းတယ်အဲ့ဒါသိသူတို့တော့ပြောကြမလို့တချို့လူတွေကကောင်းလားမကောင်းလားမသိဘူးမရဲဘယ်လိုပြောမလဲအရှင်ပြေပါမလားဘာစိုးရင်လည်းဆိုရင်တော့ကျေးဇူးတင်တာပေါ့အားချောင်းလည်းဆိုရင်တော့ဘယ်လိုပြောမလဲဝယ်ပေးလိုက်လို့ပဲပြောရမှာပေါ့
ไปไปไปไล่บ่ปูก้องในหาดปูก้องในหาดนี่ตีนี่แหละตื่นนี่แหละส่วนไว้ไปไล่บ่เปียฉ่ามาบ่ดาหมวยไว้ไปลาแกตุๆฉ่ามาบ่ดาမျိုးไว้ပြောออกมาบ่อะคูหลุพี่ตั้วพี่เนาะเด้ยี่တော့ဟုတ်တယ်เจตุติมาเด้เปียอะคูปาวินในเนี่ยตูนี่ตะหยอกดาตะหยอกตะตองนูเนี่ยปาวินมั้ยส่วนเนาะคุณเนี่ยไม่ส่งออกเปียจนเราไปมาโฟลโลเวอร์ 300จ่อสิเดถ้าแม้คณะๆนี่ได้ปาวินนี่ได้ตัวนี่แลสิเดสรุปอะแห่จะสนิทเลยเนี่ยตั้วจ๋าแล้วเปียเอาบดุปาวินจินแล้วบ่ปาวินจินแล้วตัวนี่ตะหยอกตะตองละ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 ไซด์ลงสิดาปั่นสันยาชีตั้วมาบ่โอเคไอ้พวกไอ้พวกนี่สิจ๋าอืมโอเคนี่กองไว้ล่ะน่องชูเลยโอเคนี่กองมาบ่ยิโกซังโกซัง มิไคมิไคมิไคเออลูจินะตูดิเราจัสติสโซจาเปเปมาสินจามาตั้วเนาะลูจินะตูดิจัสติสโซจาเปเฮาเดမြန်မာငွေ1000บาတယောက်ကိုမြန်မာငွေဟိုမြန်မာငွေ1000900လောက်ကနေစပြီးတော့900 ပါဝင်ပေးလို့ရတယ်ဘလောက်ပဲဖြစ်ဖြစ်အဓိကကျွန်တော်တို့စုပေါင်းအင်အားနဲ့တွားရမှာတော်လန်ရေးကဟိုတက်ရောက်တဲ့လှုပ်လို့မရတဲ့အရာလည်းမဟုတ်သလိုတစ်ဖွဲ့တည်းလှုပ်လို့ရတဲ့အရာလည်းမဟုတ်ဘူးကျွန်တော်တို့အဖွဲ့အစည်းစုပေါင်းပြီးတော့ကျွန်တော်တို့တွားရမှာခုနကပဲကျွန်တော်ဒါကျွန်တော်တို့ညီကိုတွေပြန်လဲပေါင်းစည်းဖို့အတွက်ကျွန်တော်တို့လူငယ်ချင်းချင်းအဲကျွန်တော်တို့ခုနကတော့စကားတွေပြောပြတယ
တ်ပြောဖြစ်ကြတယ်အဲ့တော့မကြခင်လဲဒါပြည်သူလူထုဝမ်းသာစရာပေါင်းစည်းမှုတွေလည်းငကိုတွေကအတူတူပါပဲဒါပေမဲ့လက်တွဲဖော်ဆောင်မှုပေါ့နော်အဲလက်တွဲဖော်ဆောင်မှုပေါ့အဲလက်တွဲဖော်ဆောင်မှုကျွန်တော်တို့ပြောနေဆိုနေကြတာတွေရှိတယ်ပေါ့မကြခင်ပါကျွန်တော်တို့ကအရန်ကြီးပြည်သူလူထုမျှော်လင့်ထားတဲ့မျှော်လင့်ထားတဲ့အတိုင်းအတာအထီးတော့မဟုတ်ဘူးပေါ့ဗျာမျှော်လင့်ထားတဲ့အတိုင်းအတာရတဲ့စိတ်တစ်ပိုင်းတော့ဖြစ်လာပါပေါ့ပြည်သူလူထုမျှော်လင့်တာဒါလွတ်လပ်ခြင်းမျှတခြင်းနဲ့ဒီမိုကရေစီပေါ့အဲ့ဒါတွေကိုကျွန်တော်တို့ကလည်းကျွန်တော်တို့အကိုင်းခတ်တစ်ဖွဲ့ပေါ့ကျွန်တော်တို့ကလည်းယူလာပေးမှာပေါ့နော်ဘာဆိုတော့ကျွန်တော်တို့တစ်ဖွဲ့တည်းနဲ့လည်းဘာမှမတက်နိုင်ပါဘူးဟိုတက်နိုင်တဲ့အဖွဲ့တွေအားလုံးပူးပေါင်းဆောင်ရွက်မှသာလျှင်ဒါဖြစ်နိုင်တာပေါ့အဲ့အတွက်ကြောင့်မို့ကျွန်တော်တို့တက်နိုင်တဲ့ဘက်ကနေကျွန်တော်တို့ပူးပေါင်းဆောင်ရွက်ပြီးတော့မှအကောင်ဆုံးလုပ်သွားမယ်ကျွန်တော်တို့တော်လိုင်းလူငယ်တွေဟာဟိုတေဆိုးရင်ကိုယ့်ကိုခြုံတဲ့အလံတစ်ထည်ရလွှဲရင်ဘာမှဟိုမရရှိပါဘူးပေါ့နော်အောင်မြင်တဲ့ခါကျရင်လည်းတိတ်ထူးထူးခြားခြားခံစားနိုင်မဲ့လူငယ်တွေမဟုတ်ဘူးတည်တဲ့အတိုင်းပဲကျွန်တော်တို့ရဲ့လွတ်လပ်မှုတွေပေါ်ပါမှုတွေနဲ့အစ်မန်သောပျော်ရွှင်ခြင်းတွေပြန်ရရင်ကျွန်တော်တို့ကကျင့်တတ်နေတဲ့လူမျိုးတွေပေါ့ကျွန်တော်ဟိုတနေ့ကတော့အဲကျွန်တော်အဖိုးကျော်တန်းနဲ့တွေ့တော့ကျွန်တော်တို့စီဝဲမှာပေါ့နော်အဖိုးနဲ့တွေ့တော့စီဝဲပြီးတော့ဒါမိသားစုစဖွဲ့စကားပြောကြတာပေါ့အဖိုးကိုကျွန်တော်ပြောတာပေါ့အဖိုးတော်လည်းပြီးရင်တော့ကျွန်တော်အိမ်ပြန်မယ်ဘီယာဆိုင်လည်းမထိုင်ရတာကြာပြီဘီယာဆိုင်ဘက်တော့မလဲရတာကြာပြီအဲ့ဘီယာဆိုင်ပြန်ထိုင်မယ်အေးဆေးပြန်နေမယ်ဆိုတော့လွတ်လပ်ရေးပြီးတော့ကွာတော်လည်းပြီးတော့တဲ့လွတ်လပ်ရေးရလို့မတည်ခဲ့ရင်တဲ့ပြန်နေုံလေကွာတဲ့၃နှစ်တော့တောင်းထမ်းဆောင်ပါအောင်လေဟာသွားပြီတို့အဲ့လောက်တော့မလုပ်ပါနဲ့ဗျာကျွန်တော်ဘယ်လိုပြောရမလဲကျွန်တော်တို့ကလွတ်လပ်တာကိုကြိုက်တယ်ပြောရမယ်ဆိုအဖွဲ့အစည်းရဲ့စီးနဲ့ကန်းနဲ့အောက်မှာနေထိုင်ရတာကိုသဘောကျတယ်ဒါပေမဲ့ကိုမနေထိုင်နိုင်ဘူးကျွန်တော်တို့ကအရင်တော့အဲ့လိုမျိုးဘယ်လိုပြောမလဲကိုကိုချုပ်ထားတဲ့စီးမြင်းနဲ့အောက်မှာကိုမနေထိုင်ခြင်းမနေထိုင်နိုင်ဘူးပေါ့ကျွန်တော်တို့ကအဲ့လိုမျိုးလွလွလပ်လပ်ပေါ့ပေါ့ပါပါပဲသွားရင်သွားမယ်လိုင်းလိုင်းပဲကိုသွားခြင်းတဲ့နေရာကိုခွင့်တွင်နေရတာကိုဟိုဘယ်လိုပြောမနေတတ်တာပေါ့ဟိုကိုသွားမယ့်နေရာကိုခွင့်တွင်နေရတာကိုဟိုမနေတတ်တာအဲ့လိုမျိုးဥမာအင်ရနေတော့ဘယ်သွားမလဲဆိုတာကိုကျွန်တော်တောင်းတောင်းပြောလေပြောထားမရှိထွက်သွားတယ်ခီးထွက်သွားပြီဆိုလို့ရှိရင်ဥမာဘယ်သွားမလဲဆိုတာတော့သိမစင်စားဘူးမန္တလေးလောက်ကိုအရင်သွားလိုက်မန္တလေးလောက်ကိုအရင်သွားပြီးမှမန္တလေးကနေမှတခါကိုရှမ်းပြည်သွားမလားအညာကိုဆင်းမလားကချင်ပြည်တက်မလားအဲ့လိုစဉ်းစားပြီးတော့လွင်တဲ့ကောင်တွေထိန်ချုံမှုဆိုတာတိတ်ထူးထူးခြားခြားကြီးခံနေတဲ့ကောင်တွေမဟုတ်ဘူးပေါ့ဒါမဲ့တော်လန်ရေးပြန်လှုပ်တဲ့အခါမှာတော့စီးနဲ့ကန်းနဲ့ဘောင်နဲ့စနစ်နဲ့သွားတဲ့အခါမှာတော့ထိန်ချုံမှုတွေကိုကိုကလိုက်နာရတယ်အဲ့ဒါကလည်းကျွန်တော်တို့ကကိုရကျင်တဲ့လွတ်လပ်ရေးနဲ့ဒီလွတ်လပ်မှုမျှတမှုနဲ့ဒီမိုကရေစီကအရန်တန်ဖိုးကြီးတဲ့အခါကျတော့ကိုယ့်ရဲ့ပေးဆက်မှုကလည်းဟိုလွတ်လပ်မှုကလည်းပြန်ပေးဆက်ရတာပေါ့အဲလွတ်လပ်မှုကလည်းပြန်ပေးဆက်ရတာပေါ့အဲ့ဒါဆိုတော့ကျွန်တော်တို့အတိုင်းအတာတစ်ခုထိပဲကျွန်တော်တို့ရဲ့အချိန်တွေကို
ပေးဆက်တော်မယ်ဒီလွတ်လပ်မှုနဲ့တရားမျှတမှုဒီမိုကရေစီစနစ်ပြန်လဲလဲပတ်နိုင်ပြီဆိုရင်တော့ဘာတောင်ဝင်းမှမထမ်းဆောင်တော့အိမ်ကိုလိမ့်ပြီကိုယ်အိမ်ကိုတိမ့်ပြီပြရားဆိုင်ပြန်ထိုင်ပြီပေါ့ဗျာပြရားဆိုင်ပြန်ထိုင်ပြီပေါ့အခုလောလောဆယ်တော့ဒီမှာဒီဟာအတွက်ပါဝင်ပေးအောင် share ပေးအောင်ဗျာ share ပေးအောင်ကျွန်တော်တို့လည်းပြည်သူလူထုလည်းအားနာလို့လာတော့မကြည့်တော့ထင်တယ်ဗျာဟုတ်တယ်ဗျာအခုရပိုင်းကလည်းဒါအစိုးရရဲ့ project အစိုးရရဲ့ project တွေကြီးပဲ၈ခုလောက်ရှိတယ်အစိုးရရဲ့ project တွေကြီးပဲ၈ခုလောက်ရှိတယ်ဆိုတော့ကျွန်တော်တို့လည်းမြေပြင်အဖွဲ့တွေကလည်းသူတို့တွေကလည်းသူတို့ရဲ့လုပ်ငန်းကိစ္စအတွက်အလှူတွေခံပြီး project တွေရေးဆွဲပြီးတော့အလှူတွေခံနေကြတော့ကျွန်တော်တို့လည်းတစ်ခါတလေအားနာရတယ်ပေါ့ဒါပေမဲ့လည်းအားနာပေမဲ့လည်းကိုတိုက်မဲ့အရာဝတ္ထုကကိုတောင်းခံရတာခက်တဲ့အခါမှာတော့ကိုလိုချင်တာကိုပြည်သူလူထုရှီကပြန်တောင်းခံရတာပေါ့အဲ့အတွက်ကြောင့်မို့တစ်ခါလေးနမူနစာရေးလည်းဖြစ်တာပေါ့ဗျာကျွန်တော်ကတိပေးပါတယ်ဗျာဒီလအထဲမှာပဲကျွန်တော်6လပိုင်း10လပိုင်းအထိပဲကျွန်တော်ကြီးကြီးမားမားအလူခံခြင်းတွေကနောက်ဆုံးဖြစ်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်နောက်ပိုင်းကျရင်တော့ရိတ်ခါဖို့အနေငယ်နဲ့ကြည်စံဖို့အနေငယ်ကလွင်ကျွန်တော်တိတ်အလူခံဖြစ်တော့မယ်လို့တော့မထင်တော့ဘူးအားမယ်လို့လည်းမထင်တော့ဘူးပေါ့အားကြောင့်ဒီတလနှစ်လတော့ကျွန်တော်နဘူနစာရှိနေအောင်ပါပဲအဲ့ဒါကြောင့်မို့ကျွန်တော်တို့ပေလေးကိုလည်းခဏနားကြီးတယ်ထင်လဲအန်ဖောလိုလည်းလွတ်ရင်လွတ်ထားပေါ့အန်ဖောလိုတွေပါလေလွတ်ရင်လွတ်ထားပေါ့ဗျာကျွန်တော်ကတော့နဘူနစာတိုက်ရမယ်ကာလအတော်တွင်းတော့နဘူနစာတိုက်နေရအောင်ပါပဲတိတ်လည်းပြောချင်တဲ့စကားတွေမဟုတ်ပင်မဲ့ပြောနေရအောင်ပါပဲဗောဗျာဒီလိုဒီဒီဆုံးနေတာဟောဒီလားပြောပါအောင်ဟမ်ငါဟာတော့မရှိဘူးကိုစဲဒီသေးသချင်းလေးနားထောင်ပြီးပြီးလာလို့ပြောအောင်နဲ့နားမထောင်ရသေးဘူးဗျာဒီသေးသချင်းကဘယ်သူဆိုလဲတော့ကျွန်တော်မသိဘူးနားမထောင်ရသေးဘူးကျွန်တော်အားရင်နားထောင်လိုက်ပါမယ်ခင်ဗျရှာပြီးတော့နားထောင်လိုက်မယ်ဗောနော်ကျွန်တော်တခါလေးကြာရင်ဖုန်းရင်းတုံးတန်တော့မကြားကျင်တော့ဘူးဖုန်းစကရင်တော့မကြည့်ကျင်တော့ဘူးအဲ့လိုအခြေအနေမျိုးနဲ့ရင်ဆိုင်နေရတော့ဟိုတတ်သိနားမထောင်ဖြစ်ဘူးပေါ့ဗျပြန်နားထောင်ပေးပါမယ်ဒီလေးသချင်းလေးမင်္ဂလာပါပါဝင်ပေးပါအောင်ပါဝင်ပေးပါအောင်ဒီဟာကိုရရှိမယ်ကျွန်တော်တို့အရင်ကြီးတော့မလောပါဘူးကျွန်တော်တို့အချိန်9ရက်ရတယ်ဒီနေ့မှ10ရက်နေဆိုတော့9ရက်ထိကျွန်တော်တို့ run လို့ရတယ်ဗောဗျအချင်း9ရက်ပေါ့အချင်း9ရက်တော့တွင်းမှာတော့ကျွန်တော်ဘတ်3000ခွဲ36000လောက်ရရှိဖို့လိုတယ်ဗောပေးကိုပင်ထောက်ပြီးတော့ပေးဟမ်ပင်ထောက်ခိုင်းပေးရဒီမှာပဲလေလွှင့်နေတဲ့ပေးပဲလေပင်ထောက်ပေးထားပါတဲ့ပြရအောင်ကျွန်တော်ရှာပြီးပါမယ်ခင်ဗျာမကူပိုင်းတရှင်လေးပြီးထားတာဟမ်ခွင့်ပြရမကူရင်တရှင်မကူပိုင်းတရှင်လေးပြီးထားတာဟုတ်လားဘသူပြီးထားဒီပြီးလေဘသူပြီးထားကျွန်တော်တို့ပြီးထားကျွန်တော်ပေးမစင်ကြဘူးမဝင်ကြည့်မိဘူးဗျမဝင်ကြည့်ပြတာနည်းနည်းကြာနေပြီအလိုက်ရောမပါလေမျောလင်းချင်းနေတိုက်ပွဲပနပွဲတိုက်ပြီးပြီလေခုနတော့ညီကိုတယောက်မေးတာကျွန်တော်တွေ့အဲ့ဒါပါလဲဆိုတော့ဘာအတွက်လဲမေးဘာအတွက်မေးတာလဲပေါ့ကျွန်တော်ပြောပြချင်တာတိုက်ပွဲဥမာတိုက်ပွဲ150ပြည့်ရင်ဒီမိုကရေစီရမလားဘယ်နာစကန်းတွေကိုကျွန်တော်တိုက်ရမလဲကျွန်တော်တိုက်ပေးမယ်ပြောကျွန်တော်ပြောရမယ်ဗျာကြောက်ရင်ကျွန်တော်တို့မြို့တွေကဘီယာဆိုင်မှာထိုင်ပြီးတော့ဒီဆက်ကဆလောက်ခံကျွန်တော်တို့နေလိုက်မှာပေါ့ဟိုဂယူးမဆိုင်လို့တော့မှတော်တဲ့ကိုလာပြီးမှလမ္မာကတိုက်ပွဲရှောင်နေတယ်သဘောတရားမျိုးဆန်တဲ့ဇကားတွေကိုဟိုလိုမပြောပါနဲ့ပေါ့နော်ဘာဖြစ်လို့လဲဆိုတော့ရှင်းပြောရရင်သူများထထောင်ပူစားရှိလို့ကိုယ်တိုင်လှုပ်နေတာပေါ့အဲ့ဒါဆိုတော့ဟိုရှေ့ရှေ့ဝေးဝေးနဲ့ဟိုကုန်းနေတင်ပြီးပြောရရင်တော့ရဲစွမ်းတတိကတော့ဘလောက်ရှိလဲမမင်းနေပေါ့ဒါပေမဲ့လူငယ်စကားပြောရရင်ဇာအိုတော့မဆန်းနဲ့ဇာအိုတော့မဆန်းနဲ့ပေါ့ဗျာလူငယ်စကားပြောရရင်တော့အဲ့လိုပဲပြောရမှာပေါ့အဲဒါပေမဲ့စစ်ဆိုတာကတော့ကျွန်တော်
နယ်မြေစိုးမိုးမှုနယ်မြေဖြန့်ကျက်နိုင်မှုပြီးရင်နယ်မြေစိုးမိုးမှုပြီးရင်ကိုယ့်ရဲ့နယ်မြေစိုးမိုးထားတဲ့နေရာမှာဥပဒေတည်ဆောက်နိုင်မှုရှိမှသာလျှင်ဒါနိုင်တဲ့စစ်ပွဲတစ်ပွဲပေါ့အလုံးစုံပြီးမြောက်တဲ့စစ်ပွဲတစ်ပွဲဖြစ်ဒါကျွန်တော်အမြင်ကျွန်တော်အမြင်ရလဲကျွန်တော်တယောက်တည်းအမြင်မဟုတ်ဘူးရှစ်ဒါဘိုးရီလက်ဆင့်ကမ်းလာတဲ့စကားတွေကိုကျွန်တော်ပြန်ဖတ်ထားတာပေါ့နော်အဲ့တော့ကျတော့စစ်နိုင်တယ်ဆိုတာဘယ်လိုမျိုးအခြေအနေအဲ့လိုမျိုးတည်ဆောက်နိုင်ထားတယ်ဆိုရင်တော့ဒါစစ်နိုင်တာပဲပေါ့နော်အဲ့တော့အဲ့လိုပဲပြောပြမယ်ဗျာကျွန်တော်တည်ကျင်တော့ကျွန်တော်အကောက်ကိုရှာပြီးကျွန်တော်ရဲ့အချက်ပေါက်ကိုလာခဲ့နော်ဆိုင်ဒီအကောက်ကိုအဲ့ရမှာလားဘယ်အကောက်ကိုလဲဒါပေးကြီးပေးလေဒါအခုကပေးကနေလွှင့်တယ်ไลน์จ่าว่ะเร่ซอรี่ဟုတ်လားတင်းတက်လာပြီเนาะဟုတ်တယ်ไลน์จ่าว่ะเร่ဗျာไลน์တိတ်မကောင်းไลน์จ่าว่ะเร่ซอรี่ပါတိတ်ๆ6လပိုင်းဒီနေ့က6လပိုင်းတရက်နေ့2022ခုနှစ်ဖြစ်ပါတယ်အဲ့ကျွန်တော်ဒီမကောင်းဗျာဆွေးတောက်ထားချွေးတွေဒါထွက喂怎麼搞的這樣子了不當位了媽媽來了媽我搞了媽要你啊媽媽不當位啊把你搞搞了你媽喂你頂他也是的哈對頂他阿比吉呢我才對頂他對他呢對他好啊沒塞了這個頂塞好的沒塞沒對頂他好的公務給他呢對他對頂他當初別給了不當位哦阿比吉可以上來跳步試試公務可以上來不會叫了是လက်မဲ့အားကြောင့်ပဲအားကြောင့်လက်မဲ့လုံးပြင်းကြတယ်တောင်းခွေလေအော်ဒီနေ့ကတော့ကျွန်တော်တို့ RPG ကိစ္စသွားမယ်ပေါ့နော်ထောက်ပို့စစ်စင်ကွန်မူမစ်ရှင်ကိစ္စကတော့ကျွန်တော်တို့မနေ့ပြန်ပြောမယ်အဲ့ဒါကတော့ကျွန်တော်တို့နောက်ဘာအကြောင်းတွေလဲဆိုတော့မနေ့ပြန်မှာကျွန်တော်တို့ရှင်းရှင်းလင်းလင်းပွမွန့်လင်းလင်းနဲ့ကျွန်တော်တို့ဘာတွေချက်ထွင်းလုပ်ကင်နေလဲဆိုတာကိုမနေ့ကကြာရင်ထောက်ပို့စစ်စင်ကော်ပိုရေးရှင်းကိစ္စကိုကျွန်တော်အပြည့်အဝပြောမယ်ပေါ့ဒီနေ့ကတော့ကျွန်တော်တို့ရဲ့ RPG ကိစ္စလေးပေါ့နော် RPG ကိစ္စကကျွန်တော်တို့ဒီအကျွေးဆက်ရတော့မယ့်ကဏ္ဍရှိတဲ့အတွက်ကြောင့်မို့ခုနှစ်ရက်အတွင်းကျွန်တော်တို့လက်နက်ဖြည့်တင်ရလိမ့်ပတ်စံဖြည့်ဖို့လိုတယ်ပေါ့အဲ့တော့ကျွန်တော်ဒီဟာလေးကိုအရင်လုပ်တာပေါ့မနေ့ကကြာရင်တော့ကော်ပိုရေးရှင်းကိစ္စလေးပြောမယ်แชร์ไปบ่าวเนี่ยแชร์ไปบ่าวจนจี้เนี่ยดีหลูฤดีเว้ยตะนี้ตะนี้ပြောอ่ะတော့อ้านาเนี่ยยกฤดีอลွတ်ยะအကောက်ฤดีကြည့်လိုက်တည်းอ่ะဘယ်လူဘယ်လူလဲဆိုတာอลွတ်ยะဒီလူอ่ะဘယ်သူလဲအဲ့လူฤดีရှိရလဲထက်ပြီးတော့တောင်းနေလည်းဘင်းညစ်တယ်လို့ဖြစ်တော့အဲ့ဒါဆိုတော့လေอ้านาနေပြီဗျာတခြားလူฤดีဟမ်ဒါရင်เนี่ยဘုံပင်ထောက်ပြီပါလေဘာလဲပင်ထောက်ပြီအဲ့ဒါမှညမ်းမြင်ပင်ထောက်ပြီလို့ရှင်ပေဘူးပင်ထောက်ခိုင်းတယ်好了。不接。冰套不了你。好。西蒙特过来都来比都讲公主公主哪里比比亚这些那人家是卡的一人多几把那家的起码就。မင်းရေကကိုယ်စားအားရချေသချင်းလေးပြပေးလိုက်ပါဟုတ်ကဲ့ share ပေးထားပါတယ်ကျေးဇူးပါအလွတ်ရရင်ကျွန်မကိုတီလာပြောဝင့်ချူနိုင်တီးတာဗောကျွန်တော်ကိုဒယ်ဒီဒယ်ဒီနဲ့ကျွန်တော်ညီလေးတွေကိုမလုပ်ချင်လို့လည်းမသိကျွန်တော်ဒယ်ဒီဒယ်ဒီနဲ့လာခေါ်တာကျွန်တော်တီးတယ်ပြီးရင်အစ်လမ်ချစ်လာပါလဲခလေးလေးတွေအားလုံးသူတို့ဒီလူတွေပဲဒဇိမ်းမမပါလာပြီဝန်တင်စားလင်းအရင်လိုတစောင်းတစောင်းပေးလာတယ်အဲ့ဒီကိစ္စကျွန်တော်မနေ့ပြန်အကျယ်တဝန်ပြောပြမယ်ဗျ
တရက်ဓမင်းတရက်ဈေးဘယ်လောက်ကျလဲညီလို့တဲ့ကျွန်တော်တို့ကတစ်ခွဲတစ်ခွဲဆိုရင်တော့2သိန်းလောက်ကျတယ်ပေါ့နော်ဒါတစ်ခွဲ3ခွဲစာရှိတဲ့အတွက်ကြောင့်မို့တရင်တရင်နီးပါးရှိတဲ့အတွက်ကြောင့်မို့5သိန်းလောက်ဆိုရင်အဆင်ပြေနိုင်တယ်ပေါ့ပြေးပြီလေဒေရီရဆိုးလို့ပြောချင်ဟုတ်ဟုတ်တာပဲဟုတ်တာပဲကျွန်တော်ပြောရမယ်စာတီဖီကိတ်တွေအများကြီးပဲအကုန်လုံးကိုသိနေတာတော်လိုင်းပြီးွားရင်ဒီဟာတွေကိုအစိုးရပြန်အစိုးရပတ်စံပြန်ပေးမလားမသိဘူးအဲ့ကြရင်တော့ကိုယ်စာတီဖီကိတ်လိုက်ပတ်စံသွားထုတ်လိုက်ကြဒါပေမဲ့အဲ့လိုမျောလင်းချက်တွေမရှိလို့လာပို့ရဲဆိုတာကျွန်တော်နားလည်တယ်နော်ကျွန်တော်ကတက်တက်ပြောစရာပြောတာပါစကားမောင်းရင်တောင်းမှာပါကိုပွင့်ခိုင်လိုက်ကြတော့လူအပြည့်အာမိုက်တယ်လေဘရိုရဲ့အဲ့ဒါကျတော့သွားကြည့်ပါသေးဗျာဘာမှမဖြစ်ပါဘူးဒီလူဝဲရှိတော့ဒီလူရအမာခံနေဆက်ကိုနန်းနေပါဟေးကျွန်တော်တွေ့တယ်ဗျာတော်လိုင်းကြီးကိုမလို့ပြောရမလားတော်လိုင်းကြီးအစမှာပါဝင်ကြတာအများကြီးပဲဗောနော်ဒါပေမဲ့သူတို့လည်းဆန္ဒရှိလောက်ပါတယ်အကြောင်းမျိုးမျိုးကြောင့်ဘောနော်တကယ်တမ်းအမာခံကြံတာကတော့နည်းနည်းပဲရှိတော့တယ်ကျွန်တော်သိတယ်ဗျဖြစ်လို့လဲဆိုတော့တခြားပေမှာသွားကြည့်လဲဒီလူပဲဟိုးပေမှာလိုက်ကြည့်လဲဒီလူပဲတခြားပေနေကျွန်တော်တခါလေးကြည့်တယ်ကြည့်ရင်ဟိုကိုမမန့်ကျွန်တော်ကြည့်လိုက်တယ်ဒီလူတွေကြီးပဲရှယ်တော့အနေမများဘူးလားကျွန်တော်ပြောတာ low profile နဲ့သုံးတဲ့သူတွေကိုရှယ်ခိုင်းတာပေါ့နော်low profile နဲ့သုံးတဲ့သူတွေကို share ပေးဖို့တောင်းဆိုတာပါเนาะတခြားကိုယ့်ရဲ့ official account တွေနဲ့သုံးနေပါ냐ဆိုရင်တော့မ share နဲ့ low profile နဲ့သုံးတဲ့သူတွေဒါ group တွေမှာတစ်ချက်လောက် share ပေးပါပါเนาะအဲ့ဒါမှတခြားသောအင်အားစုတွေပါဝင်နိုင်အောင်လို့ပေါ့ပြီးရင်လည်းဟိုနိုင်ငံခြားရောက်မြန်မာတွေတွေ့အောင်လို့ပေါ့เนาะမြန်မာပြည်မှာငွေဈေးကအရင်ထိုးဆင်းပြီးတော့ကျဆင်းနေတဲ့အခါကျတော့ဟိုထိုးဆင်းပြီးတော့မှကျဆင်းနေတဲ့အခါကျတော့ပြည်သူလူထုလည်းအရင်ပင်ပန်းနေပြအဲ့လိုတိတ်ထောက်ပံ့နိုင်တော့ဘောเนาะနိုင်ငံခြားရောက်မြန်မာတွေလည်းသူတို့တော်တော်စူးစမ်းနေတယ်ဒါပေမဲ့သူတို့ကတော့အနည်းနဲ့များတော့ထောက်ပံ့နိုင်အောင်မထင်တာဘောเนาะဘာဖြစ်လို့အလုတ်ကင်လည်းကောင်းနေသေးတာ哦အလုတ်ကင်လည်းရှိနေကြတယ်ဆိုတော့အားကြောင့်နိုင်ငံခြားရောက်မြန်မာတွေလုတ်ကင်ရှိတဲ့ကျွန်တော်တို့ပြည်တော်စုသားတွေဘောเนาะအဲဒီတွေ့အောင်လို့ဗောရှယ်ပေးခြင်းဖြစ်အကူညီဖို့မျှော်လင့်တာဗောအကူကျင်းနေကြတယ်လူလူရမယ်ကိုလို့ရှိရအောင်လေကျွန်တော်ဘယ်လိုလူရမယ်ကိုလို့ရှိမှရအောင်လေအဲ့ဒါပေးရမစင်ကြမှာသွားပြောလိုက်လေရတယ်တပွဲတိုင်းမှာအောင်မြင်ပါစေကိုကြီးကျေးဇူးပါပဲအဲကိုကလွတ်လပ်တဲ့နေရာမှာရှိရင်တော့ share ပါမကောဟိုကကြည့်နေတယ်တဲ့ဟုတ်တယ်နိုင်ငံအားရောမြန်မာတွေကကိုယ့်ရဲ့ပြည်တွင်းကိစ္စကိုနည်းများလုပ်ပေးဖို့မျှော်လင့်နေပေါ့တရုတ်ပြည်လွတ်လပ်ရေးရဖို့အတွက်တရုတ်နိုင်ငံနဲ့တရုတ်နိုင်ငံသားတရုတ်လူမျိုးတွေကနိုင်ငံတကာမှာအလုပ်လုပ်ပြီးအလုပ်ရဲ့လစာဒါကျွန်တော်အဲ့လိုပြောရမယ်လို့ပြောတာမဟုတ်ပေါ့နော်အလုပ်ရဲ့လစာသူတို့80ရာခိုင်နှုန်းကိုပြန်ပို့တာပေါ့ပြန်ပို့ပြီးတဲ့အခါမှာသူတို့ရဲ့နိုင်ငံလွတ်လပ်ရေးအတွက်သူတို့ထောက်ပံ့ကြတာပေါ့နိုင်ငံလွတ်လပ်ရေးရပြီးတဲ့နောက်ပိုင်းမှာတော့ဒီသူတို့တရုတ်နိုင်ငံအစိုးရကနေနောက်ပိုင်းသူတို့ကိုပြန်ပြီးတော့မှပုံများတဲ့ခေတ်ကာလ currency နဲ့တွက်ပြီးတော့ပြန်ပေးဝါပြီးတော့အဲ့လိုမျိုးလေးကြားပူတာရှိအဲ့ဒါလေးအရန်ဟိုချီနှုတ်ဖို့ကောင်းတယ်ပေါ့ကျွန်တော်တို့လည်းကျွန်တော်တို့နိုင်ငံလွတ်လပ်ရေးအတွက်ပြန်ပြီးတော့ဝိုင်းဝန်းထောက်ပံ့ကြပေါ့နော်ကျေကဖုန်းမိလို့ရခြင်းပြောလိုရတဲ့ခြင်းထည့်ပေးမယ်ကျေးဇူးပါပဲကျွန်တော်တို့ကလူအများကြီးရှိရကြဗာဖြစ်လူအများကြီးရှိရဒီလူတွေပဲတွေ့နေဆိုတခြားလူတွေလည်းဟိုးရှေ့မှာအများကြီးသွားနေကြတယ်ဗျမောမန်တင်နဲ့လည်းအယောက်50လောက်သွားတက်နေကြသူတို့ပြန်လာရင်လည်းကျွန်တော်တို့ပို့ပြီးတော့မှအလုပ်လုပ်နိုင်စွမ်းနေရှင်းလာမှာပေါ့အခုက
ကျွန်တော်တို့ညီကိုတွေလည်းတော်တော်ပင်ပန်းနေပြီပဲကျွန်တော်တို့ဒီမှာရှိတဲ့ညီကိုတွေကနေမြေဖြန့်ပြီးတော့ဟိုသွားလိုက်ဒီသွားလိုက်နဲ့ပဲအရန်အလုံးရှုံနေရတယ်ပေါ့ကျွန်တော်တချို့ညီကိုတွေကကျွန်တော်ညီလေးတွေဟိုတင်းတန်းတက်နေသေးတယ်ပေါ့မိုးမှန်တင်းတန်းသွားတက်နေကြတယ်ညီပန်ကောက်ပို့ပေးUS ကနေကြည်နေတာပါကျေးဇူးတင်တယ်ပြည်တွင်းကလူတွေလည်းကျေးဇူးတင်တယ်ပြည်ပလူတွေလည်းကျေးဇူးတင်တယ်ဒေါ်လာရေးအတွက်ကျေးဇူးတင်တယ်ကွာရော်လေးချင်းနေကြည့်တဲ့သူကလည်းမတိုးပဲနဲ့ရော့ရော့သွားတယ်ရော့သွားမှာပေါ့ဗျာဘာဖြစ်လို့လဲဆိုတော့လူခံနေပို့ဆိုတော့ပြင်းစရာကြီးတွေဗျာဟိုကျွန်တော်တို့လည်းပျော်အောင်တိတ်မစွမ်းဆောင်တတ်တော့ဘူးဗျာအဲ့လောက်ပဲအဲဟိုအားကျွန်တော်နည်းနည်းမျှော်လင့်ချက်လေးရှိသေးတာပေါ့ဘာပြီးဘာလဲဆိုတော့တိုးကြတာနေပါပေါ့ဗျာကျွန်တော်တို့တကားမှမကြည့်ဘူးပါဘူးမအားလို့ပါဘယ်နဲ့ရေးပါကျင်တော့ kait လာတယ်တိတ်မ kait ပါဘူးတာမန်ပါပဲလူဒီတက်လာတယ်ကြည့်ပြနေတာအများတန်းလို့ကျေးဇူးတင်ပါတယ်အခုကြည့်နေတဲ့သူတွေကအခုကြည့်နေတဲ့သူတွေကိုလည်းပြောရတာလည်းများနေသူတို့ကြီးပဲတောက်လျှောက်ဖြစ်နေတော့အောင်ငယ်ပါဦးအေးဆေးပါပဲမိုးအုံနေတာလားမိုးအုံနေတာမဟုတ်မိုးချုပ်နေတာ9နာရီခွဲပြီဆိုတော့ဝါချွေးတားထလာကွာကျွန်တော်ကောင်းမှုတွေဗျာတိတ်စကားမပြောချင်တော့ညီညီနည်းနည်းပါးပါးပြောလိုက်ပြောပြောလဲကိုမလေးဖတ်ပေးလိုက်ပါဘောမမအဲ့လိုနေလားထိုင်လေကျရတယ်ကဲအခုဖခိုင်းရင်ဟင်ဘာသွားဖတ်ပြန်စမဖတ်ကျရတယ်ဆိုင်အများကြီးကြီးနေတာစိတ်ပူလို့ပါကျေးဇူးပါနော်ဒီသူရောနေကောင်းကြလားခင်ဗျာကျားပါကိုယ်တော်ကျမ်းမာကြည့်ဆိုင်ကြတယ်ဘောအားလုံးတပည့်ညီမရှင်ဟုတ်ကဲ့ပါခင်ဗျာပြည်သူလည်းအစားအသောက်ရကြည့်ဆိုင်ကြပါကျမ်းမာတောင်းခဲ့ကျမ်းမာကြီးကြည့်ဆိုင်ကြပါခင်ဗျာဘာမှတော့တော့ပါပါဒီခေါ်ပြီးပါတယ်ဒီကောင်ကောင်ဟုတ်ဘယ်ငုံးဘယ်လိုဖြစ်ရလဲဖတ်ကျမရဲ့ကူးစိတ်ပါရဲ့ကျမဘာမှရစခမ်းမရှိဘူးဆေးပေးကြပါဦးဆေးပေးကြပါဦးဘဝင်ပေးကြပါဦးလို့ကျွန်တော်တို့ဒီ RPG ရဖို့ဒီ RPG 5,000 ပဲလူပေးပါ5,000မိခိုင်ကျွန်တော်တို့ငလာပါမိခိုင်ခုနှစ်ရက်လောက်ဆိုရင်ကျွန်တော်တို့ဒီ RPG ဟာကျုပ်ကုန်ပြီလေမိခိုင်ရရှိပါရခင်ဗျာကျွန်တော်တို့လည်းမိဘပြည်သူအောင်ဖြစ်ခေါလုံးချစ်ပါရဲ့လို့မာလာသူမကြပြီကြိုးခွင်းဆိုးရတော့မှသူ့ကိုတိတ်ပြီးတော့ပြောမိတော့ပြောဥစ္စာနဲ့လိုအပ်နေတာဘာကြောင့်လဲပြောပြလိုက်ဥစ္စာရဲ့လိုအပ်နေရတော့ဒီကောင်လေးတွေကြောင့်ပါ
တယောက်900တောင်းပဲပါဝင်ပေးဗျာဘာလို့ဆိုတော့ကျန်ရတယ်ပြောအဲ့လိုจีว่าอีบาลอนดิมาละไกบาบานี่เย็นน่ะไม่รู้เลยทําไมดีงอกตาเลยโอเคไกตะชุดตัวก็ป่ายหายไปดาตะชุดตัวก็จุยนี่แหละจุยนี่แหละโหมันเล่นน่ะดิตะสันนี่คณะๆอลูขันพี่บาดิเวเนี่ยแล้วสรเอาติอ๋องลูกดาตะเสยป่ายตะเตเล่ไปสิดิดาตะเตเล่นี่ไปป่ะดิကျန်ရည်ကြည့်ကြပါလေ။ဟုတ်တယ်ဗျာ။ဒီကိုကြီးကိုဒီကစကားပြောတင်ပေးတယ်။ကျွန်တော်ကဆရာတော့စကားမပြောတဲ့လူပါနော်။ဒီခါကြီးကြည့်ပေးကြပါ။ကျွန်တော်ဆရာကြီးကကျွန်တော်စကားပြောတင်ရလိမ့်မယ်။ဘာလဲ။အဲ့လေဟုတ်တော့ဟုတ်ပါ။ဟမ်။လက်ခံသွားရင်ငွေငွေထည့်ပေးပါ都是在路上还在还是的啊嗯没去嘛那个大部分没特别把门我先读啊ဒီကရှေ့ပေးကြပါဦးနားရောဒီရောင်ကြည့်ရဆရာရောဆောင်းမတက်တက်လာမှာအေးအာရည်လာရတယ်ဗျာဒါလေးလှရနော်ဒီမှာဒီမှာအာကြီးနဲ့ဆွဲချောင်းနေပါပြီတဲ့အာကြီးနဲ့ဆွဲချောင်းနေတာမဟုတ်ပါဘူးဗျာဒါလေးကြောင်းပါအာကြီးနဲ့ဆွဲချောင်းနေတာမဟုတ်ပါဘူးကျွန်တော်ဆိုလို့ရှိရင်ရှည်တန်းလိုက်ရင်လိုက်မလိုက်ရင်နောက်တန်းမှဆိုရင်ကျွန်တော်အတက်ကြီးဆုံးဖြစ်နေတဲ့အတွက်ကျွန်တော်မီးဖို့မှချက်တယ်အဲမီးဖို့မှသမင်းချက်တဲ့လူတော်မှဒါကင်ထားတယ်ဒီကောင်းလည်းနှဖောင်းတက်ချိန်ပါလို့အဲ့ဒီအတွက်ကျွန်တော်တို့ကရတဲ့ပတ်စံအကုန်လုံးအဓိကအားကိုဖြည့်နေတဲ့အတွက်ပစ္စည်းကလည်းရှာနေရတဲ့အချိန်မို့လို့အခုပစ္စည်းရောက်လာတဲ့အချိန်မှာနည်းနည်းပတ်စံလိုသွားတာပါမိဘပြည်သူတွေလည်းအားရတယ်ပါလေဒီတော့ရန်သဘောတကြီးခွေးတက်လို့ကောင်းတယ်နော်နှစ်ပေါက်တော့နှစ်ပေါက်တွေ့တာမနှောင်းဝင်တင်ပြီးတော့နေတယ်လုံးခွေးအခြေဆံပါမိဘတွေရောမှာဟုတ်တယ်ဖောင်းနေရတချို့ကဖတ်လို့မရဘူးဗျ CV ကြည့်ပေးပါတော့ကြည့်ပေးနေတယ်လေလူရှိတယ် CV မှာစီမံအနေနဲ့ရှိပါလေခင်ဗျာဘယ်လိုလဲပေးရမလဲပြောပါဦးနဲ့ပေးရမစင်ကြားနေသွားပါခင်ဗျာပေးရမစင်ကြားနေသွားပြီးတော့မှစကားပြောလိုက်အဲ့ဒီမှာဂျက်စစ်ဆိုကြပေးဂျက်စစ်ဆိုကြပေးပေးနော်ဂျက်စစ်ဆိုကြပေးမစင်လို့ရပါတယ်ခင်ဗျာဘာလဲပြန်လာမလို့ဒါမလို့ဆက်တော့ဘယ်တော့ဆိုင်ဟားလဲအပိုက်တာဟမ်ဟမ်ဘယ်တော့ခဏကျန်သေးတော့မှာဟုတ်လားကောင်းလေးယူလာဟမ်ကောင်းလေးယူလာဒါပဲဘယ်ကောင်းလေးယူခိုင်းလဲမင်္ဂလာပါနောက်တန်းမှာချင်းချင်းရှိအဲ့တော့ထွေးချက်ကြောဥအောင်သူတဲ့ဟုတ်ပါရဲ့ခင်ဗျာမိခိုင်မိခိုင်တော့ကျမရဲ့ဂရုစိုက်ပါစကားပြောရင်တော့ဒီတိုင်းထိုင်ကြည့်နေမနေတတ်တော့ခါအလုံးမကျမရဲ့ဂရုစိုက်ပါတဲ့
လူမတိုးလာလူမတိုးလာဘာမှဖြစ်လူမတိုးလာလည်းဘာမှဖြစ်ဘူးဗျာဒီနေ့ကင်မရာတအားကြီးနေဒယ်ရီနည်းနည်းဖယ်လေးတယ်မြင်ရတော့နဲ့ကြောက်ပြီလို့โอเคโอเคနောက်နည်းနည်းစုပ်ပေးရအဝေးရဆိုစာမမြင်ရလို့ဗျはい。ありがとうございます。ルライバーメテテイ。ジジてまえれこない。あろうを知ってんのね。ちらはね、リバピドあろうを知ってばれ、君や。အကောင့်၅ခုနဲ့ share ထားတယ်ကျမ်းပြီအကောင့်၅ခုနဲ့ share ထားတယ်ချေစုပဲလာရင်၅တောင်းနေတဲ့လူပေါင်းကိုကိုချေစုတင်ပါတယ်မမောအော်တရားစာဖတ်လို့မရဟုတ်တယ်မဟုတ်ဘူးဟုတ်တယ်မနိုင်ရိုင်လင်းဖတ်လို့မရအဲ့အမူကြတက်နေတဲ့၅နှစ်သားလေးရဲ့ Jet fan ပါ။အာ။နိုင်ငံသားပြန်လာရတဲ့အချိန်ထမင်းလာချက်ပြင်မယ်။လှုပ်ပါနဲ့ဗျာထမင်းချက်မဲ့သူတပုံ။ဗျာသွား။ဖော်နေကောင်းလား။ไอ้เจ้ากันดาพระลูกกันดาพระฮิดาหลุรกุตุเมียเมียออนไลน์ก็เนาะปิดลูกยาครับลูกไก่ลูกไก่น่ะหมูท่องแปะไก่กันดาอย่าจ้องนะမျိုးภาษาตาตนาเลยนะไม่ดีမျိုးภาษาตาตนาเลยสู้เปียวบ่เปียวจนเนาะมีเนี่ยเลยตึกไม่เปียวจนเนาะโอเคยินดีมาบ่ไปมั้ยไตล่วนนี่บายเสียลูกกันบ่งไห้ได้กองยังดีกว่าอมโยบาตาตาธนาดิพยาพยาโอ้มิ้นโตตริตริสันโตตบอท่าได้กองนี่มิ้นโตกองนี่อันเปียตีดาพยาโอ้ฉันซี้โอ้คัดพี่รอไอ้ฉันซี้โอ้ยะถิ่มมามิ้นโตอลูกันบ่งนี่ท่าพี่รอมาอลูกันซาสอดแช่ตลอดไม่ชี้ได้กองเลยสามิไอ้กองนี่จี้ละอมโยบาตาตาธนากอบกะปู่คูเลยกูอยากมาเลยบดูก็ပြောเลยฮ่าหุบป่ะครับဟုတ်တယ်ဗျအဖွဲတွေကလည်းအခုကပြင်ဆင်ချိန်နဲ့အချိန်နဲ့ပါလာပြီဖြစ်တဲ့အတွက်ကြောင့်မို့အဖွဲတွေကလည်းအလူခံတာတွေများနေပြီကျွန်တော်တို့လည်းအဲ့ဒါနားလဲတယ်ကျွန်တော်ဆိုပို့များတာပေါ့ဗျာဒီတလားနှစ်လအတွင်းမှာတော်တော်လူခံမလိုက်တာအဲ့ဒါလည်းတလားနှစ်လတော့အတွင်းမှာအဲ့ဒီလူခံတဲ့အတိုင်းတာလျှောက်လဲကျွန်တော်အဖွဲစီအဲ့လိုဘယ်လိုပြောရမလဲတော်လန်ရေးရဲ့တော်လန်ရေးရဲ့ဘယ်လိုပြောရမလဲအကိုင်းခက်တစ်ခုဖြစ်လာတဲ့အထိစူးစမ်းနိုင်ခဲ့တာပေါ့တရားတရားပဲအထောက်ပါလေဖုန်းလည်းဒီလိုက်ကြည့်ရင်ကုသမြာတရားတရားလောက်ပါလေဟုတ်ကဲ့ပါခင်ဗျာစိတ်မညစ်ပါဘူးအရင်နေကိုရဲ့ကျောပေးစီပြီးသွားပါခင်ဗျာဂျက်စစ်ဆိုကြပေးစီပြီးဂျက်စစ်ဆိုကြပေးစီပြီးမှသွားပါနေအောင်ပန်းကလေးလာစာဖတ်မြင်ရပါခင်ဗျာကိုပီပီလိုက်ထဲမှာပြောပြပါအောင်ညီလေးတွေဗာပြောပြရမှာလဲခင်ဗျလိုက်မတီးလို့တော့ကြာသွားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်လားလာပြည့်ဝင်ပြောတာမှန်တယ်မတ်ဘန်ဂူလာဆက်တဲ့ပိုးရဲ့အစမပြေဘူးတဲ့
ကျွန်တော်ကတော့တိတ်မပြောဘူးဗျအဲ့လိုမျိုးသူတို့မတွေးကြလို့နေမှာပါတွေးတဲ့ထောက်ပို့အဖွဲ့တော်တော်များများလဲကျွန်တော်တို့ကိုလာပို့ကြတယ်ဗျကျွန်တော်တို့ကြီးပဲတောက်လျှောက်ကြတော့လဲသူတို့လည်းပဲပို့နိုင်မလဲဗျအဲ့မျိုးပေါ့ထပ်ပန်းနဲ့50တရာလူလူရလားတဲ့အော်ရရပါတယ်ဆန္ဒတခါကိုစေးရေမဆက်စားမလူနိုင်တာအားနာတယ်အားအားမနာနဲ့ဗျခဏခဏဘယ်သူမှမတက်နိုင်ဘူးဘွားကလည်းတော်လို့ပဲဒေရီယာတဲ့စီပီတော်ကောင်းကောင်းမမရတဲ့ဘွားအခုကဘာထွက်လိုက်လွင့်တာလဲတဲ့အခုကဘာထွက်လိုက်လွင့်တာလဲဆိုတော့ကျွန်တော်တို့ RPG ဘိုးပါဝင်ကြဖို့အထောက်ပံ့ကြဖို့ဒါလာနှိုးစော်တာပေါ့အန်ယူဂျီပေးနဲ့လူလို့ရပါတယ်ဗျအန်ယူဂျီပေးနဲ့ကျေးဇူးကြာဟိုတရေတော့နိုင်တာလေးပါဝင်ထားပါဟာရတယ်ရတယ်ကျွန်တော်အဲ့လိုမျိုးအာနာနိုင်နိုင်တဲ့သူတွေတွေ့ရင်ပဲကျင်တတ်ပါပြီဗျာနိုင်တဲ့သူတွေအပါဝင်ရသေးတဲ့သူတွေအလှည့်ကြပါဝင်ဖို့မျှော်လင့်တာပေါ့ပါဝင်တဲ့သူတွေကတော့အားတော်တာနေသူတို့ကြီးပဲလာပို့လိုက်ရင်ကြည်လိုက်ဒီလူပဲဒီလူပဲဘိုးဘိုးကျေးဇူးပဲထောက်ပံ့မယ်ကပြကပြဘယ်လောက်ထောက်ပံ့မလဲကျွန်တော်ကရတာကိုကျွန်တော်ရှက်အဲဆိုတော့ဒေါ်လာရင်းအောင်မြင်မယ်ဆိုရင်ကျွန်တော်ဒါဟိုဘယ်လိုပြောရမလဲလူမျိုးဖောက်ပြန်တဲ့အရာလည်းမဟုတ်လေကရတာဘာမှမထူချအောင်ဒါပေမဲ့ကျွန်တော်တော့ရှက်တယ်ဗျာအဲ့တော့ကျွန်တော်ကားပြမယ်ဘယ်လောက်ထောက်ပံ့မလဲပြောလိုက်ဒေါ်လာရင်းအောင်ဘောအဓိကဗျာသက်တော်ပေးထားပြီအဲ့ဒါလောက်ကတော့ကျွန်တော်တိတ်ထူးထူးခြားခြားကြီးမှုနေမှာတော့မဟုတ်ဘူးဗောဒါပေမဲ့ဘယ်လောက်ထိကျွန်တော်ရှက်တဲ့အလုပ်ကိုလုံးဝမှဖြစ်တဲ့ကြောင့်မို့ဘယ်လောက်ထိထောက်ပံ့နိုင်မလဲပြောလိုက်အဲ့ပုံမှန်ကိုကျွန်တော်တို့ဘက်ကဝန်ဆောင်မှုပြန်ပေးမယ်ပေးနိုင်တဲ့ဝန်ဆောင်မှုကိုပေးမယ်ရပါတယ်ခင်ဗျာရှိရတော့ခင်ဗျာကျမ်းမီလေးစီဗီလာခဲ့မှန်တာတို့ရေဟုတ်ကဲ့မမမမဘလောက်ထားပါစေတနာပါတော့ဘောနော်တက်နိုင်တော့ပါခင်ဗျာဟာတော့ကြောင်းဟာလည်းမတန်းပေးတယ်ဘာတော့လူမတန်းပေးတာ1000လူတော့ပေးတယ်ဗျဘလောက်ပဲလူလူကျွန်တော်တို့မှတ်တမ်းပေးတယ်။ဒါပေမဲ့ခဏဆောင်းရတာနဲ့မဆောင်းရတာနဲ့အဲ့လိုပဲကွာပါတယ်။ပေပေ先生說家 PCB 都到吧ครับเนี่ยหึยาได้อืมปาวินคุณญีครับเนี่ยยอลิงเจนเบซิมาဒီไลค์ကိုတွေ့တဲ့သူတွေကဆက်လက်ပါဝင်ဖို့နှိုးစော်တိုက်တွန်းတယ်เนาะအဲဒီလောက်ပဲ Bye-bye.